အားလုံးပဲမင်္ဂလာပါဓမ္မမိတ်ဆွေညီကိုမောင်နှမပေါင်းတို့ဒီနေ့ဟာ30ကြိမ်မြောက်တမန်တနင်္ဂနွေနေ့ဖြစ်ပါတယ်အသွေးခေါ်ပညာရှင် Rene Descartes ကပြောလဲဆိုတော့ I think therefore I am ငါစဉ်းစားတယ်ဒါကြောင့်မလို့ငါဖြစ်တည်တယ်ငါစဉ်းစားတဲ့အတွက်ကြောင့်မလို့ငါရဲ့ဖြစ်တည်ခြင်းငါလူဆိုတဲ့အရာကိုသိလာတယ်ငါရဲ့ဖြစ်တည်မှုကိုသတိပြုလာတယ်အဲ့လိုမျိုးသဘောတရားပဲဒီနေ့ Father ဝေမျှခြင်းတဲ့အကြောင်းအရာလဲ I pray therefore I am ငါဆုတောင်းတယ်ငါဖြစ်လာတယ်ငါရဲ့ဆုတောင်းခြင်းကြောင့်ငါဖြစ်တည်မှုကိုငါသတိပြုလာတယ်ဒီနေ့ဧဝံဂေလိကျမ်းစာထဲမှာဘုရားသခင်ကမိမိကိုယ်ကိုဖြောင်းမှတ်ပြီးတော့တပါးသူကိုခက်ရဲ့တတ်တဲ့လူတယောက်ကြောင့်ကိုဝေမျှခဲ့တယ်သူရဲ့တပည့်တော်ကြီးတို့ပြောခဲ့တယ်တခါကလူနုဟာမိမ္မာန်တော်ထဲကိုသွားပြီးတော့ဆုတောင်းခဲ့တယ်တယောက်ကဖာရဇီတယောက်ကအပြစ်တဲ့ခွန်ခံတယောက်ဖြစ်တယ်ဖာရဇီကမှတ်တရပြီးတော့ဘယ်လိုဆုတောင်းခဲ့လဲဆိုတော့ကျွန်တော်ဟာအပြစ်ရှိတော်သူလူရတတ်တော်သူမတရားမှုကိုပြုလုပ်တဲ့သူတစ်ပါးသားများကိုပြစ်မှားတဲ့သူမဟုတ်ဘူးလို့ဆုတောင်းခဲ့တယ်နောက်ပြီးသူဘာပြောသေးလဲဆိုတော့ဘေးနားမှာရှိတဲ့ဒီအခွန်ခံတယောက်လိုမျိုးလည်းမဟုတ်ဘူးလို့ဆုတောင်းခဲ့တယ်နောက်ပြီးဆက်ပြီးတော့သူရဲ့ဆုတောင်းမြတ်တာမှာဘာလို့ဖော်ပြသေးလဲဆိုတော့ငါဟာဆယ်ဖို့တဖို့လူတယ်ဝါရှောင်းတယ်အသားရှောင်းတယ်စသဖြင့်သူပြုလုပ်တဲ့အရာတွေကိုထည့်သွင်းပြီးတော့ဆုတောင်းခဲ့တယ်ဒါပေမဲ့လည်းဘေးနားမှာရှိတဲ့တနာဆရာကောင်းတဲ့ခွန်ခံအပြစ်ရှိတဲ့သူတယောက်ကဥပဖျားအပြစ်ရှိသူတပည့်တော်ကိုတနာတော်ပါလို့နှင်းချခြင်းနဲ့ဆုတောင်းခဲ့တယ်သူတို့တယောက်ဟာဗိမာန်တော်ထက်မှာပြန်ပြီးတော့ထွက်လာတဲ့ချိန်မှာဖာရဇီကပျော်ရွှင်မှုမရခဲ့ဘူးဒါပေမဲ့ခွန်ခံပြစ်ရှိတဲ့သူတယောက်ကစိတ်ပျော်ရွှင်မှုနဲ့နှစ်သိမ့်မှုနဲ့ပြန်ထွက်လာခဲ့တဲ့အရာကိုတွေ့ရတယ်ဒီနေ့တမန်ကျမ်းစာတော်များအားဖြင့်ကျွန်တော်တို့ကိုဘာပြောနေလဲဆိုတော့ကျွန်တော်တို့ဟာဘယ်လိုမျိုးစိတ်နေသဘောထားတွေနဲ့ဆုတောင်းနေတယ်လဲဆိုတော့နံပါတ်1တစ်ချက်ရဲ့နောက်ပြီးရင်ဒီလူနှစ်ယောက်ရဲ့ဖြစ်ပျက်ဟာကျွန်တော်တို့ရဲ့ဘဝတွေကိုပြန်ပြီးတော့ရောင်ပြန်ဟပ်စေတယ်ကျွန်တော်တို့ရဲ့ဝိညာဉ်အသက်တာဘဝကိုပြန်ပြီးတော့မိမောင်းထိုးပြန်နေဖြစ်တယ်ဒါနံပါတ်2အချက်ဖြစ်တယ်နောက်စစ်မှန်တဲ့ဆုတောင်းခြင်းဟာကျွန်တော်တို့ရဲ့ဘဝကိုပြောင်းလဲစေပြီးတော့ဝမ်းနေတဲ့ချိန်မှာနှစ်သိမ့်မှုကိုရပြီးတော့ပျော်ရွှင်ခြင်းကိုလည်းရရှိပါဖြစ်တယ်အခုနပုံမှာပြန်ပြီးတော့ကြည့်မယ်ဆိုရင်ဖာရဇီဆုတောင်းတဲ့ဟာကဘုရားသခင်ကိုကျေးဇူးတင်တာတခုတော့ပါတယ်ဒါပေမဲ့သူဟာဒီသူတယောက်လိုမျိုးအပြစ်ရှိတဲ့သူမဟုတ်တဲ့အတွက်ကြောင့်မလို့ကျေးဇူးတင်တယ်လို့ပြောခဲ့တယ်နောက်ပြီးဘုရားသခင်ကိုချီးမွမ်းတဲ့ဟာလည်းမပါဘူးဘုရားသခင်ကိုအသနာခံတဲ့ဟရမပါဘူးဒါပေမဲ့ဒီမှာအပြစ်ရှိတဲ့သူဆုတောင်းတဲ့ဟာကနှိမ်ချပြီးတော့ဘယ်လိုပြောလဲဆိုတော့အပြစ်ရှိတဲ့သူကိုသနာတော်ပါဆိုတဲ့အရာမိမိရဲ့ဘဝဟာဘုရားသခင်ပေါ်မှာပဲမူတည်တယ်ဆိုတဲ့အရာကိုပြောပြနေခြင်းဖြစ်တယ်အဲ့ဒါကြောင့်မလို့ကျွန်တော်ရဲ့ဘဝမှာဆုတောင်းခြင်းဟာကျွန်တော်ရဲ့ဘဝကိုပြောင်းလဲပေးနိုင်တယ်စစ်မှန်တဲ့ဆုတောင်းခြင်းကဆုတောင်းသူရဲ့နှလုံးသားကိုပြောင်းလဲစေတတ်ပြီးပျော်ရွှင်ခြင်းတွေကိုပါရရှိစေပါတယ်ဆုတောင်းတဲ့အခါမိမိရဲ့အားနည်းချက်အားသာချက်တွေကိုသိမြင်လာပြီးပြောင်းလဲလို့ရတဲ့အရာတွေကိုပြောင်းလဲပစ်ဖို့ပြောင်းလဲလို့မရတဲ့ချိုးယွင်းချက်တွေကိုလက်ခံနိုင်ဖို့စိတ်နေသဘောထားတွေနှစ်သိမ့်မှုတွေရရှိပါတယ်ဒါကြောင့်မလို့ခရစ်တော်ဘုရားရှင်ကဒီဖာရဇီနဲ့အပြစ်ရှိခွန်ခံသူတို့ရဲ့ပုံဥမာတွေအဖြစ်ကျွန်တော်တို့ကိုပြောနေလဲဆိုတော့ကျွန်တော်တို့နေ့စဉ်ဆုတောင်းနေတဲ့အချိန်မှာအသက်ရှင်နေထိုင်တဲ့အချိန်မှာဘယ်လိုမျိုးစိတ်နေသဘောထားနဲ့ဆုတောင်းလဲဘယ်လိုမျိုးစိတ်နေသဘောထားနဲ့ရှင်သန်နေထိုင်ခဲ့လဲဆိုတဲ့အရာကိုပြောပြနေခြင်းဖြစ်တယ်ဆုတောင်းတဲ့နေရာမှာနှိမ်ချခြင်းလိုအပ်ပါတယ်မိမိပြစ်ကိုအခွင့်ချမ်းသာရဖွင့်အတွက်တောင်းခံတတ်ဖို့လိုအပ်ပါတယ်တစ်ဖက်မှာလည်းမိမိရဲ့ဘဝကိုနေထိုင်အသက်ရှင်တဲ့အချိန်မှာဖြောင့်မတ်ခြင်းတ
တရားနဲ့နှိမ်ချခြင်းတရားဟာကျွန်တော်တို့ခရိယန်ဘဝအသက်တာမှာအင်မတန်မှလိုအပ်တဲ့အရာဖြစ်တယ်အပြစ်ရှိသူခွန်ခံတဲ့သူတရားဟာဘုရားသခင်ရဲ့နှစ်သိမ့်ခြင်းကိုခံရပြီးမောင်းမာထောင်လွှားတတ်တဲ့သူတစ်ပါးကိုချိုးနှိမ်တတ်တဲ့ဒီဖာရဇေဟာရင်လေးလေးနဲ့အိမ်ပြန်ခဲ့ရပါတယ်သူဆုတောင်းတဲ့ဆုတောင်းချက်တွေမှာငါဆိုတဲ့အရာတွေကိုသုံးခဲ့တဲ့အရာကိုတွေ့ရပါတယ်ငါဆယ်ဖို့တဖို့လူတယ်ငါဝါရှောင်းတယ်ငါဟာသူ့လူမျိုးမဟုတ်ဘူးဆိုတဲ့အရာကိုမွန်းတင်ပြီးတော့ဆုတောင်းခဲ့ပြောချင်တဲ့အရာကအခွန်ခံသူဟာဘုရားသခင်ကိုဥထိတ်ထားပြီးတော့ရှင်သန်တဲ့ဘဝတက်တာဖြစ်တယ်ဖာရဇေဥကငါလုံနိုင်တယ်ငါကင်နိုင်တယ်ငါလုံတယ်ဆိုတဲ့အရာတွေကိုသူ့ကိုသူအမွန်းတင်ပြီးတော့နေထိုင်တဲ့ဘဝဖြစ်တယ်မာနထောင်လာခြင်းတွေနဲ့ပြည့်ဝတဲ့ဘဝဖြစ်တယ်အဲ့ဒါကြောင့်မလို့အခုနဖာသာပြောခဲ့တယ်လို့မျိုးပဲ I pray therefore I am ငါဆုတောင်းတယ်ငါဖြစ်လာတယ်ငါဆုတောင်းတယ်ငါရဲ့ဘဝကိုငါတည်လာတယ်ဒါဟာဆုတောင်းခြင်းရဲ့အနှစ်သာရဖြစ်တယ်ဆုတောင်းခြင်းရဲ့ဝိညာဉ်ရဲ့သက်တာဖြစ်တယ်ဒီနေ့ပထမကျမ်းစာတော်မြတ်စီရက်ကျမ်းစာထဲမှာလည်းဗာပြောလဲဆိုတော့နှိမ်ချသောသူရဲ့ဆုတောင်းတာဟာဘုရားသခင်နားညောင်းတယ်ဆိုတဲ့အရာကိုပြောပြနေပြီတဲ့ကျွန်တော်တို့ဘဝမှာနှိမ်ချခြင်းနဲ့ဆုတောင်းတတ်ပြီးဖြောင့်မတ်တဲ့ဘဝသက်တာကိုနေ့စဉ်ပိုင်ဆိုင်နိုင်ဖွယ်တဲ့အင်မတန်မှအရေးကြီးပါတယ်ဒီမှာမိတ်ဆွေညီကိုမောင်နှမပေါင်းတို့ကျွန်တော်ရဲ့ခရိယန်ဘဝသက်တာဟာဆုတောင်းခြင်းတွေအသက်ရှင်နေထိုင်ရတဲ့ဘဝသက်တာဖြစ်တယ်လို့တစ်ဖက်မှာလည်းဖြောင့်မတ်ခြင်းဆိုတဲ့အရာလေးတွေကိုဖြောင့်မတ်ခြင်းဆိုတဲ့အရာကိုလွန်ခြုံပြီးတော့မိတွေဘဝသက်တာမှာစစ်မှန်တဲ့ခရိယန်ဘဝသက်တာနဲ့ဖျားကိုနောက်လိုက်နိုင်ပွင့်တဲ့လူအပ်ပါတယ်ဒုတိယကျမ်းစာထဲမှာရှင်ပေါလုကဘာပြောခဲ့လဲဆိုတော့ငါဟာဖျားသခင်အတွက်အကောင်းဆုံးသောအရာကိုလှုပ်ဆောင်ခဲ့တယ်ရှင်ပြန်ရမယ်ရှင်ပြန်ပွဲတို့ကိုရှင်ပြန်နိုင်ခဲ့တယ်နောက်ဆုံးမှာဖြောင့်မတ်တဲ့သူတို့ဖူကိုရယူပိုင်ဆိုင်နိုင်ဖွယ်အတွက်အသင့်နေသားရှိနေပြီလို့သူပြောခဲ့ပါတယ်ဓမ္မမိတ်ဆွေညီကိုမောင်နှမအပေါင်းတို့ဘုရားသခင်ဟာနှိမ်ချသောသူတွေရဲ့ဆုတောင်းတန်ကိုနာညောင်ပြီးဖြောင့်မတ်ခြင်းတရားနဲ့အသက်ရှင်နေထိုင်တဲ့သူတွေကိုကောင်းချီးပေးနေတယ်ဆိုတဲ့အရာကိုပြောပြနေခြင်းဖြစ်ပါတယ်ကျွန်တော်ရဲ့ဘဝသက်တာမှာဆုတောင်းခြင်းဟာကျွန်တော်ရဲ့ဘဝကိုပြောင်းလဲပေးစေတယ်လို့လူတွေရဲ့ဘဝကိုပြောင်းလဲပေးစေနိုင်တယ်ဆိုတဲ့အရာကိုယုံကြည်အားထားရမှာဖြစ်တယ်အခုနာလိုမျိုးပြည့်ရှိတဲ့ခုံခံသူတယောက်ဟာဆုတောင်းခြင်းအဖြစ်နှစ်သိမ့်ခြင်းကိုခံစားရရှိခဲ့တယ်ဒါမဲ့တစ်ဖက်မှာလည်းမိမိမာနကိုထောင်လွှားပြီးတော့တပါးသူတွေကိုချိုးနှိမ်တတ်တဲ့ဆုတောင်းမေတ္တာမျိုးဟာအန္တရာယ်ရှိတယ်ဆိုတဲ့အရာကိုပြောပြနေခြင်းဖြစ်တယ်နော်ဘာသာအနေနဲ့ဘာကိုနောက်ဆုံးအနေနဲ့ပြောခြင်းလဲဆိုတော့နှိမ်ချပြီးတော့ဖြောင့်မတ်တဲ့သူရဲ့ဘဝတတဟာဘုရားသခင်ကောင်းချီးပေးတယ်နှစ်သိမ့်ခြင်းကိုပေးတယ်ဆိုတဲ့အရာကိုကျွန်တော်တို့တမန်ကျမ်းစာတော်များအဖြစ်ကျွန်တော်တို့ကိုဘုရားသခင်ကခွန်အားပေးနေပါတယ်နားဆင်သူအရောက်တိုင်းစီပေါ်မှာဘုရားသခင်ရဲ့ကြွယ်ဝတဲ့ကျေးဇူးတော်များခံစားရပြီးနှိမ်ချခြင်းနဲ့ဖြောင့်မတ်ခြင်းတရားနဲ့ဘုရားသခင်ရဲ့နောက်ကိုလိုက်လျှောက်နိုင်ပါစေလို့ဘာသာအနေနဲ့ဆုမကောင်းတောင်းပေးလိုက်ပါတယ်